ပွဲမင်္ဂလာပါခင်ဗျာမျိုးတွေအားလုံးချမ်းသာဒုက္ခအဖျက်ဖျားနဲ့ပြည့်စုံနိုင်ပါစေကျွန်တော်ဆုတောင်းပေးပါတယ်ခင်ဗျာယနေ့ကျွန်တော်ကြည့်ရှုသွားမယ့်ဗီဒီယိုလေးကတော့ဒါအကောင့်တွေသမားတွေရဲ့ကျွန်တော်တို့ဘယ်လောက်ထိပေမှန်းရုန်းကန်เนาะအခက်မသိရင်ကျွန်တော်တို့ဆုံးရှုံးမှုတွေကလည်းများတယ်ပေါ့เนาะဆုံးရှုံးမှုတွေများစွာနဲ့ကျွန်တော်တို့ဘယ်လိုပြောမလဲလူပေမှန်းစိတ်ပေမှန်းเนาะအစစရရပေမှန်းခံရင်ဒါကျွန်တော်တို့မြို့ပေါ်မှာနေတဲ့သူတွေအနေနဲ့ရမှနေစားသုံးဖို့အတွက်ကိုအပေမှန်းခံရင်ဒါစိုက်ကြတဲ့တောင်းလူလေသမားတွေအတွက်ပေါ့တကယ်မှစိတ်မကောင်းဘူးเนาะကျွန်တော်တို့ဒီနေ့ဗျာအေယာဝီတိုင်းဒါအေယာဝတီမြည်ရုတ်တရက်ကျွန်တော်တက်လာလို့ဒါစက်သွန်စိုက်ခင်းတွေပေါ့เนาะအတော်တော်များများဒါပျက်စီးသွားတယ်ပေါ့ရေကကျွန်တော်အမှတ်မထင်ပဲရေကသူကဟိုဘယ်လိုပြောမလဲဟိုကတာဖောက်လိုက်တယ်လို့ပုံစံမျိုးပေါ့เนาะရေကထိုးဆင်းလာတဲ့အချိန်မှာဒီစက်သွန်တွေကဟိုအလှင်မမီလိုက်ဖြစ်သွားရေလာတဲ့ချိန်နဲ့စက်သွန်ကဟိုစိုက်တချို့စိုက်ခင်းတွေတော့ကျွန်တော်ရိတ်သိမ်းပြီးပဲပေါ့เนาะဒါပေမဲ့တော်တော်များများတော့ပျက်စီးသွားတယ်ပေါ့เนาะတကယ်မှစိတ်မကောင်းဘူးဗျာเนาะဟိုတောင်သူလေသမားဆိုတာကျွန်တော်စပားဆိုစပားပဲဆိုပဲဒါအစစရအသီးနှံတွေကိုဒါလေးနဲ့ပဲအာကူအားထားပြီးတော့ကျွန်တော်တို့ဒါလောက်ကင်စားတော့ရတာပေါ့နော်ကိုပစ္စည်းတခုပျက်စီးသွားပြီဆိုရင်သွားပြီဒီတစ်နှစ်တော့ဘဝပြတ်ပြီပေါ့နော်အဲကျွန်တော်တို့ကြည့်လိုက်အမျိုးတွေဒီနေ့ဗျာကျွန်တော်တို့ရွာမှာပေါ့နော်။ AR မြင့်ရုတ်တရက်တက်လာတဲ့ကြောင့်ဒီရွာမှာရှိတဲ့စက်သွန်ကင်းတွေပေါ့နော်။တော်တော်များများဆုံးရှုံးနေတာကုန်တာပေါ့။ရေတွေမြုပ်ကုန်တာပေါ့နော်။ကျွန်တော်တို့ရွာက AR မြင့်ကန်တဲ့ဘေးမှာရှိရဖြစ်ပါတယ်။ဒီပကံမျိုးရဲ့ပေါ့နော်။ AR မြင့်ကန်တဲ့ဘေးမှာရှိရဲအဲ့အတွက်ဒီစက်သွန် site တယ်ပေါ့နော်။အခုလိုနေရာဆိုလို့ရှိရင်ဒါမဲ့ဒီနေ့ရေရပေါ့နော်။ရုတ်တရက်ဆိုသလိုအထက်ကနေပေါက်လာတာပေါ့။ပေါက်လာတော့ကြတော့စက်သွန်ကင်းတွေပေါ့နော်မြုပ်ကုန်တာပေါ့တချို့လည်းတခင်လုံးတွေပါတော်တော်များဆုံးရှုံးကုန်တာပေါ့နော်ဒီမြုပ်ကုန်တယ်ဒီထဲမှာတော့ဒီနေ့ကတော့ဝေယုံသုံးကားဖြစ်နေကြတာပေါ့နော်အခုဆိုကျွန်တော်တို့9နာရီထိုးတော့မယ်ပေါ့နော်အခုကျွန်တော်တို့ရားတလောက်လေးပေါ့ရားတလောက်လေးကိုလာလှေနဲ့တင်နေရတာပေါ့နော်ရေစီးကလည်းရမ်းတန်တယ်တဖြည်းဖြည်းရေကလည်းပုံနဲ့လာတယ်ပေါ့နော်ကျွန်တော်တို့ရားတလောက်ပဲယူပြီးတော့မရတဲ့ဟာတွေကိုတော့ဒီတိုင်းထားခဲ့ရမှာဖြစ်ပါတယ်ဒီနှစ်ကတော့ဒါတော်တော်စက်သွန်ဆိုင်တောင်သူလေသမားတွေဘဝတကယ်မှမလွယ်ဘူးဗျာကျွန်တော်တို့စပားဆိုလည်းဒီလိုပဲကျွန်တော်တို့ဒီစပားပိုးတွေကြတာပေါ့နော်ပိုးတွေကြဆေးတွေဖြန်းပိုးတွေကြဆေးတွေဖြန်းပိုးတွေကြနေပြီနောက်ပိုင်းဆိုတော့ကျွန်တော်တို့ဟိုရလာတဲ့စပားကြတော့ဆေးပိုးနဲ့တော့မကန်ပြီးရဘဝတွေပေါ့နော်ဟိုနောက်ပိုင်းဆိုတော့အတိုးပေါ်တိုးစင်အတိုးပေါ်အတိုးစင်တဲ့ဘဝတွေတော့ပြတ်သွားတယ်လို့အများကြီးပဲပေါ့နော်ဒါဘာဖြစ်လို့ဆိုကိုတိုင်ကိုနဲ့ကလည်းကျွန်တော်ကိုတိုင်ကိုနဲ့ကလည်းဒါလက်သမားသားသမီးတယောက်ဆိုတော့ဒီเจ้าတွေကကောင်းကောင်းသဘောပေါက်တယ်ပေါ့နော်ကျွန်တော်မေဆိုရင်ကျွန်တော်ပဲပေါ့နော်ပဲဒီဇိမ်းလေးကျွန်တော်တို့အဆိုင်ရကျွန်တော်ဘက်မှာကြာဒီပဲဒီဇိမ်းတွေကကြွက်ကြိုက်တာနော်အားကြောင့်မျိုးကျွန်တော်တို့ပိုးမတလိဆန်ကျွန်တော်တို့အမျိုးမျိုးဖြတ်တယ်ဖြတ်စီရအမျိုးမျိုးဖြတ်စီရပေါ့နော်ကျွန်တော်တနေ့ကိုဖြတ်တစ်ချက်စာတော့ဖြတ်တစ်ချက်စာတော့ဟိုကျွန်တော်တို့ဘယ်လိုပြောမလဲအဲ့ဖြတ်တီကြောဖြတ်လေတီကြောဖြတ်တစ်ချက်စာတော့မနဲ့မိုးလင်းလာတဲ့တက်ကြီးနှိကြောဖြတ်တစ်ချက်စာတော့သူကပဲကဘယ်လိုပြောမလဲခူးလို့လည်းမရသေးဘူးဟို50ရက်လောက်ဆိုခူးလို့ရမယ်အရွယ်လေးပေါ့အဲပြောချင်တာနော်ခူးလို့ရမယ်အနေထား50ရက်15ရက်ဆိုအဲ့ဒါကိုသူကဒီကြားထဲမှာသူကမနဲ့မိုးလင်းဆိုဖြတ်တစ်ချက်စာကြိုက်တယ်ဖြတ်တစ်ချက်စာဆိုကုန်ပြီးပေါ့ဗျာပြောချင်တာကုန်ပြီးပေါ့ဘယ်လူဘယ်ဟိုစားတာလည်းမဟုတ်ကျွန်တော်ပြောတာစားတာလည်းမဟုတ်ပဲတွေကိုကက်ဖြတ်သွားတာဖြတ်ထုတ်သွားပြီနောက်ပြီးဆိုတော့ကျွန်တော်ခူးစရာပဲပင်ပဲတီမရှိတော့ဘူးကိုက်ဖြတ်ထားတာအဲ့တော့ဘယ်လိုလုပ်လဲဆိုတော့နွားကျွေးပေါ့ပြောချင်တာနွားကျွေးလိုက်ကျွန်တော်မာသားကြီးဆိုဘယ်လိုလဲကစင်းဟိုးတောက်မှာဘာမှပြောမနေတော့ခူးစရာပဲလည်းမရှိတော့ထိုင်ငိုပလိုက်ဒီပေါ့လေကွင်းမတယောက်လည်းထိုင်ငိုပလိုက်တယ်အားရပါရငိုလို့လည်းဝါအိမ်ကိုပြန်လာခူးစရာပဲလည်းမရှိတော့အဲ့2ရက်လောက်ကျွန်တော်တို့ဒုက္ခတွေမျိုးစုံရောက်တယ်ဆိုအဲ့တော်တော်လေးဆိုတော့ငမြောင်းတော့ဆိုကျွန်တော်တို့နိုးစီဘူးနဲ့တဘူးအဲ့တော့ကျွန်တော်တို့လွန်ခဲ့တဲ့15နှစ်လောက်ဆိုတော့တဘူး15နှစ်16နှစ်18နှစ်လောက်ပေါ့နော်ထားလိုက်ပါ16နှစ်လောက်ကနိုးစီဘူးငမြောင်းတော့ဘယ်လောက်ထိပေါ်လဲမပေါ်တော့ကျွန်တော်ငမြောင်းတော့တဘူး90ဆိုပြီးတော့တဲ့ကျွန်တော်လဲထဲမှာညဘက်ကျဓာတ်မီထုံးတော့လက်ကောက်ခိုင်းတာအဲ့ငမြောင်းတော့နောက်ကျရင်နူးဘူးနဲ့လောင်တက်ဖြတ်အမျိုးမျိုးကျွန်တော်တို့ဆေးဖြန်းတယ်မနိုင်ဘူးနော်သူများတွေပြောတာဘေးလဲပတ်ချလဲကိုကျွန်းတူအဲ့မှာငမြောင်းတော့သူကသူလိတ်ကြမယ်လိတ်ကြတယ်ဒါပေမဲ့မနိုင်ဆေးဖြန်းတော့လေကျွန်တော်တို့ကနှိကင်ဖြန်းတယ်ပါလားနှိကင်ဖြန်းတယ်တော့သူကမြေကြီးအောက်မှာဝင်နေတယ်ဆိုလို့တခါညဘက်ဖြန်းရပြန်ညဘက်ဖြန်းတော့လေငနေတွေကမထွက်သေးတဲ့ချိန်နဲ့မှုလို့ဆိုအမျိုးမျိုးပဲကျွန်တော်တို့စကားတန်နေဒါပေမဲ့ဂျားတွေကတော့ကိုယ်လေပြက်စီးသလိုဆေးဖို့နော်
ဒီစေးဖြန်းလိုက်ရတဲ့စေးရလည်းမနာဘူးနောက်ပိတ်ဆုံးတော့ကဲဟိုကျွန်တော်တို့ဘယ်လိုပြောမလဲဆိုတော့အမွေ့မစားနဲ့လက်တွေ့စားဆိုပြီးတော့ကဲလူကိုတိုင်းနော်လို့စီဘူးတဘူးဘူး90ဆိုတော့နောက်ပိတ်ဆုံးတော့ကောက်ခိုင်းတော့နော်ကောက်ခိုင်းတော့ကောက်ကြတော့ဗျာတော့လာရတော့ငမြောင်တော်နဲ့တအားပေါ်တာလीနောက်ပြီးတော့တလဲကကူးတယ်ဒီငမြောင်တော်ကြီးကတအားပေါ်တော့သူနဲ့က4-5ပြီစဉ်းစားကြည့်တော့မျိုးတွေသူနဲ့က4-5ပြီတော့ရတာနော်ငမြောင်တော်နော်အကုန်ကြီးကြီးတွေပဲ4-5ပြီငမြောင်တော်ကြီးကဲကျွန်တော်တို့ဒါညမိုးထုတ်တယ်ဆိုတော့သူနဲ့ကဓမီထွန်းကွာည7နာရီလောက်ထိကောက်ကြကောက်အဲ့ငမြောင်တော်ကြီးကျွန်တော်စလင်းမှာပုံတာနဲတဲ့အပူကြီးမဟုတ်ငမြောင်တော်ကြီးကစဉ်းစားကြည့်ဟိုမလုံးချင်မဲ့နဲ့လေသူတို့လောက်ပလိုက်ရတာပြောချင်တာဒါမခံနိုင်တော့ဘူးဗျာပဲပိနေရကျွန်တော်မနဲ့မိုးလို့ကရုံးနေဖြစ်ကုန်တဲ့အရွက်တွေကလေထားလိုက်ကျွန်တော်ဒီမနဲ့လို့ပဲပွင့်ရအရွက်ရှိသေးတယ်ဗောနော်အရွက်နှစ်ခွလေးရှိသေးတယ်။ तू ကဘယ်ချိန်ကြိုက်လဲဆိုတော့အရွက်နှစ်ခွဗျာပဲလေးကအခုမှအစကျွန်တော်တန်မာနေတော့အရွက်လေးမှာအရွက်လေးနှစ်ခွပဲရှိသေးတယ်။အဲ့အရွက်နှစ်ခွကို तू ကဂရုံးဖြစ်အောင်ကြိုက်တာတော့ပဲအယိုးပဲကြံတယ်ပြောချင်တာမိုးလင်းတက်ကြည့်လိုက်ပဲအယိုးတွေဖွေးနေတာလေပွင့်ရောဟာဘဝပြက်တာပဲသိလားကျွန်တော်တို့ထေရိုးကရှိတယ်နော်ချစ်ဆွဲကရှိတယ်နော်ပဲမျိုးဘူးရှိတယ်လောက်သမားရှိတယ်စေးကူဘူးရှိတယ်ဒါတွေအားလုံးကကျွန်တော်ပြရလာပါမယ်မိုးပေါ်ကကြာလာတယ်ပတ်စံမမဟုတ်တာဆိုတော့လက်သမားတွေဘလို့လာရေးအဆင်ပြေတော့မှာဟုတ်လားအကျွေးပေါ်တွေးစင်အကျိုးပေါ်အတိုးပေါ်တိုးစင်အတိုးပေါ်တိုးစင်တဲ့ဘဝကကျွန်တော်ပြတ်တာပဲဩပဲလီနော်ဟိုပုံမတရိတ်ဆန်နေဖြတ်လို့ပဲလီဖြတ်လိုက်လို့ကဲပဲကတော့မကောင်းထားတယ်ငါတို့ဒီစပားကြရင်တို့တွေကောင်းပါစေဆိုပြီးဆုတောင်းတော့စပားကြရင်စပားဘူးကဝင်ပြန်တဲ့လားဝင်ပြန်စပားဘူးကစပားတွေနီကြောင်ကြောင်နဲ့နော်စပားရင်းနေမှာကျွန်တော်တို့ဒီပိုးကောင်တိတိပုံစံမျိုးလေးတွေကျွန်တော်ကတ်နေတာသိလားတကယ်စပားထွက်လာဟာတီးထားတာခက်ပြစ်နေတယ်ဗောနော်စပားတော့ခက်ပြစ်ရဆိုဘယ်ဟုတ်မှလဲကျွန်တော်တို့စပားမှာအဆန်မရှိဘူးအခုံနေပြီအဖြင်းနေပြီဘဝတွေပြတ်တာဟောအချိန်ကမသိမိုးကရောချလိုက်တော့စပားတွေဒီမှာကျွန်တော်ရိတ်လို့လည်းမမီဟောရိတ်ထားပြီးတော့လည်းကောက်လိုင်းနေလဲကျွန်တော်တို့ဟိုပုံမဲနေရလည်းမရှိမိုးကရောပိုက်တော့အကုန်လုံးစပားရေဆိုပြီးအပင်တွေပေါက်ဘဝတွေအမျိုးမျိုးပါလက်သမားတွေစာနာပေးကြပါဒါလေးပြောချင်တယ်ဗောနော်မစစ်ကြပါနဲ့လက်သမားမဟုတ်ဘာတီးပင်စားပင်စိုက်တဲ့သူအကောလုံးပေါ့နော်တောင်သူလက်သမားအားလုံးစာနာပေးကြပါလို့ပြောချင်ဈေးကမစစ်ကြပါနဲ့ဗျာဘာဖြစ်လို့ဆိုတော့တကယ်ဦးမှဒီစပားတစ်စီးရဖို့တော့မလွယ်ဘူးပဲတစ်စီးရဖို့တော့လည်းတကယ်မှမလွယ်ဘူးခဲရခဲစင်းနဲ့ဟိုလောက်ရတယ်ဒီဂျာတိဥထုကဖြတ်တာနဲ့ပုံမတလိษံဖြတ်တာနဲ့အမျိုးမျိုးဖြတ်တော့နောက်ပိတ်ဆုံးတော့ကျွန်တော်တို့ဘာကြံလေသမားဆိုတဲ့အတိုင်းပဲကျွန်တော်တို့ကလဲနေတာပဲအချိန်ပြည့်လဲနေတာပဲနော်စောင်းကုံလို့မိုးရောက်တယ်မိုးရောက်လို့စောင်းကုံတယ်ဒါနဲ့ပဲကျွန်တော်တို့ရက်ကလေးလိုက်နေတယ်ရက်ကလေးနောက်ပိတ်ဆုံးကျွန်တော်တို့မှာဘာကြံလဲဆိုတော့ကြံတယ်ဘာကြံလဲဆိုတော့လေသမားတော်တော်များများတည်တယ်ကျွန်တော်တို့ဂျစ်တို့နော်ထွန်ဂျစ်တို့နော်သဇင်တို့နော်ကျွန်တော်ပေါက်တူထဲတူးတို့သိလားတဘိုးတော်တို့လှဲတို့နော်နောက်ကျွန်တော်တို့သကောတို့သကာတို့အဲ့ဒါလေသမားဘဝမှာအတ္တပဲကျင်တယ်အကြံသေးတာတစ်ခုရှိသေးရဲ့နောက်ပိတ်ဆုံးနွားပါတာလဲနှောက်ချီအဲ့ဒါလေးကိုကျွန်တော်တို့ဒါဟိုကွန်ဆိုင်တဲ့လူကြီးကလက်ဝဲလို့တအိတ်ကိုကျွန်တော်အရင်တော့ကတော့တအိတ်ကိုမှဘယ်လောက်250တဲ့250တဲ့အဲ့ဒါလေးကိုလေသမားဘဝနော်အိမ်မှာဆန်ဦးမှာလဲဆိုင်နေနဲ့ကျွန်တော်တို့ဒီဆန်အိုးထဲမှာဆန်မရှိဘူးလေသမားကိုအထင်မကြီးနဲ့စပားဆိုင်နေနဲ့ဟောဒီကောင်တော့သူတို့အိမ်မှာတော့ဆန်တော့အပြည့်ပဲနေမယ်ဆိုရောင်ရမ်းကြီးမလာနဲ့သိလားဆန်အိုးထဲမှာကျွန်တော်ကြွက်တွေပြီးနေသိလားတကယ်ကိုမရှိတာစပားလဲလုံနေနဲ့စပားဆိုင်နေနဲ့ကိုထမင်းငတ်တာတကယ်လေသမားဆိုတဲ့လဲနေတာပဲအဲ့နှောက်ချီလေးတွေကိုတစ်နှစ်စာနှောက်ချီပေါ့နော်ကျွန်တော်တို့အဲ့နှောက်ချီလေးစုတော့တတင်း250နဲ့ပြန်အောင်ဆိုင်အဲ့ဒါလေးသုံးရတဲ့ဘဝပတ်စံဆိုလို့အဲ့ဒါလေးပဲရှူရတယ်သိလားအချိန်တန်ရင်အချိန်တန်ကျွန်တော်စပားပေါ်တယ်ပေါ့နော်စေးမြခလူငါးကစဉ်းစားကြည့်လေကျွန်တော်ရိတ်ခသိန်းကအဆဆရအကုန်မဲ့လေဆိုတော့အချိန်တန်ရင်သူများအကျွေးရှင်တွေကလှဲနေလာကြတယ်ဟိုကွန်တောင်းနဲ့လာကြတယ်ကားနဲ့လာကြတယ်သူတို့အရင်တင်ကိုကလှည့်ပြီးတော့ရော့အကျွေးရှင်တွေတော့ပေးလိုက်နောက်ပိတ်ဆုံးညလေသမားတွေကလုံကြီးအဆုပ်လေးကိုကျွန်တော်ပခုံးပေါ်တီးပြီးတော့ကစင်းရုံးမှာဆက်လင်းထဲမှာထားရင်တော့ဩဘဝဒုဘဝတွေလေသူများကိုငါတို့ဘယ်လိုပြောမလဲအရင်တင်ရိတ်အရင်တင်စိုက်အရင်တင်လှည့်ပြီးတော့အရင်တင်အိတ်တွေကိုထိတ်ပြီးတော့ပေးစားရတဲ့ဘဝတွေဗလားအဲ့ဒါလေသမားရဲ့ဘဝတွေပဲသိလားလဲနေတာပဲအချင်းပြူတကယ်မှစိတ်မကောင်းပါဘူးကိုချင်းစားတယ်ဘာဖြစ်လို့ကျွန်တော်ကကလေးဘဝတွေကလဲလုံးခဲ့တဲ့အတွက်ဒီเจ้าတွေကတော့တကယ်မှနောကြည့်နေနော်ကျွန်တော်နောက်ပိတ်ဆုံးတော့ထိုင်းနိုင်ငံကိုပြေးလာတဲ့ဘဝပဲလုံးဝအဆင်မပြေတော့သိလားထမင်းတော်ငတ်တယ်ဗျာအရှင်းဆုံးပြောရရင်မျိုးတွေကျန်တာကိုကျွန်တော်မပြောတော့ထမင်းတော်ငတ်တယ်သိလားကျွန်တော်အဲ့ဒါစပားကျွန်တော်စပားရိတ်တော့မယ်နော်
စဘာရေးတော့မဲ့အချိန်ဆန်ဝမှာဆန်မရှိလို့ထမင်းအောင်ကျွန်တော်တရက်ငတ်ခဲ့ရတယ်ဘဝအားကြောင့်မို့တနာပါတယ်ဒီသမားတွေအခုလည်းကြည့်ပေါ့တနာပါကြနော်စက်တုံးလေးမတော်လို့ပုတ်သွားရင်သွားပြီးဆုံးရှုံးမှုတွေအနေနဲ့မဟုတ် ပါတယ်ပေါ့နော်ကျွန်တော်ငယ်ငယ်တုန်းကလည်းတစ်ခါဒီလိုမျိုးဖြစ်ဖို့ရပေါ့နော်အခုလိုမျိုးရေထဲမှာနှုတ်ရတယ်ဆိုကုန်းပေါ်ပို့အဲ့လိုမျိုးတွေပေါ့တော်တော်ဒုက္ခများပါတယ်